ဆိုတော့နာမည်နဲ့လက်ရှိဘယ် program မှာတက်နေကြလဲ နာမည်ကဆောင်းသူဆိုမို့ပါအခုဟာဒီ biomedical science မှာ second year တက်နေရပါ โอเคညီမ ဟုတ်နာမည်ကမေသူဆိုပါရှင်အခုလက်ရှိ biomedical science မှာ second year first semester တက်နေရပါရှင် biomedical science ဘာလို့ရွေးရလဲ biomedical science ဘွဲရပြီးနောက် step တွေနဲ့ဘာလို့ဖို့ရှိလဲ မြန်မာနိုင်ငံမှာဒီ covid မဖြစ်ခင်က pharmacy တက်ခဲ့ရဆိုဒီ major ကပဲအရင်နှီးဆုံးဖြစ်နေရတယ်နောက်ပြီးတော့ဒီ medical field ကိုပဲစိတ်ဝင်စားတာရဲ့တစ်ချက်ပေါ့နော်ဒီဟာပြီးသွားလို့ရှိရင်ဘာလုပ်မလဲဆိုတော့ master တော့စတက်ဖို့ရှိရယ်နောက်ပြီးတော့ဖြစ်ချင်တာကတော့ researcher scientist ဘက်ကိုပို့သွားချင်တာပေါ့နော်နောက်ပြီးတော့ cosmetic ဘိုင်းမှာလည်းပို့လုပ်ချင်တယ် ညီမလည်း medical field စိတ်ဝင်စားလို့ပါရှင်။ Okay လို့ဒီ biomedical science ပြီးသွားလို့ရှိရင်တော့စေးတောင်းကိုပြန် join ပြင်မယ်လို့ထင်ပါရှင်ဟုတ် biomedical science ကိုတက်တဲ့တော့ရှော့ပေါ့နော်ဘယ် subject တွေကိုအတွက်စိတ်ဝင်စားတဲ့ကောင်းဘယ် subject တွေကိုအတွက် challenge ဖြစ်တယ်လို့ခံစားရလဲ အဓိကကတော့ညီမတော့ကတော့အဲ့လို anatomy ကို physiology တို့ကတော့အဲ့လိုမျိုးမျက်လုံးနဲ့မြင်ပြီးတော့ပေါ့နော်စိတ်ဝင်စားဖို့ကောင်းတယ်လို့ထင်တယ်ဒါပေမဲ့အရင်အသေးစိတ်ကြာသွားတယ်အဲ့ဒီဟိုဟာဘယ်လိုပြောမလဲဘာလဲ biochemistry တော့အဲ့လိုမျိုး chemistry ဘိုင်းနေတောင်နည်းနည်းလေးတော့ပုတ်ခတ်တယ် cosmetic စိတ်ဝင်စားတယ်ဆိုတော့ biochemistry လည်းစိတ်ဝင်စား စိတ်မဟုတ်လို့အဲ့အကြောင်းမို့ပေါ့နော်အဲ့ဒါစိတ်ဝင်စားလို့ပဲ biochemistry ကိုမနေ့စူးစမ်းပြီးတော့လုပ်နေပါ ဆိုတော့ညီမရောဒီနေ့ subject တွေပါတယ်လေပြီးတော့ကြိုက်ဆုံး subject ပါ အကြိုက်ဆုံး subject ကအခုလက်ရှိ second year မှာသင်ရတဲ့ physiology ကိုစိတ်ဝင်စားရပေါ့နော် challenge ဖြစ်တာတော့အခုတော့ကျ biochemistry ကလည်းအရင်ခက်လို့မလိုက်နိုင်ဘူး so rank စိတ်ဝင်တက်နေတော့ဘယ်တစ်ပတ်မှအကြောင်းသားကြီးချောရထင်လဲ မသိဘူးဆိုတာအဲ့လိုမျိုးတွားမကြည့်ဖြစ်ဘူးပါဒီအကြောင်းသွားတယ်အကြောင်းသွားပြီးရင် library သွားရင်တောင်းသွားရင်အိမ်ပြန်တယ် ဆောက်လို့ဖြစ်တယ် ဆက်ဟုတ်တယ်အဓိကတော့ ဆောက်လို့တော့မကြည့်မိဘူး မကြည့်မိ Alright ဟုတ်မကြည့်ဘူးရှင်ကြောင်းတဲ့အိမ်နဲ့ Okay ကျောင်းပြည့်နေ့တော့ရည်စားရမယ်မပေါ့ဘူးเนาะ ဟုတ်ရပါတယ်မရလည်းရှိပါ biomedical science ကိုနောက်လက်တက်မဲ့ freshman တွေပေါ့เนาะသူတို့ကိုယ့်ရဲ့အတွေ့အကြုံရပါတော့ကိုလိုအပ်ချက်လေးရှိခဲ့တာမျိုးတော့ဘာလို့ကိုယ့်ရဲ့အတွေ့အကြုံရသူတို့ဘာအကြံပေးနေလဲဘာတွေပြင်ဆင်ခဲ့တင်တယ်ထင်လဲ ညီမထင်တော့ chemistry ကိုလေတေချာလေးပိုင်နိုင်အောင်လုပ်ခဲ့ရင်အဆင်ပြေမယ်လို့ထင်တယ်ပေါ့နော် chemistry ပိုင် chemistry ပိုင်အောင်လုပ်ခဲ့ဟိုကဘယ်လိုပြောရမလဲ methane propane ပါ ဟုတ်တယ်အဓိကအဲ့ organic chemistry ပေါ့နော်အဓိက organic chemistry ကပဲအဓိကပို့ပြီးတော့များများသုံးရတဲ့နေရာဖြစ်တာဆိုတော့လေနောက်ပြီးတော့မြန်မာနိုင်ငံမှာဆိုညီမဆို10တန်းပဲပြီးခဲ့တော့ organic chemistry ကတစ်ခန်းပဲပါလေဆိုတော့ဒီမှာကျတော့ချက်ချင်းတက္ကသိုလ်အဆင့်ရောက်တော့တော်တော်လေးခက်ဖြစ်တဲ့ဟာကိုတွေ့ရတယ်ညီမဆိုလည်းစာတေချာပြန်လိုက်ရတယ်ပေါ့နော်ဆိုတော့ organic chemistry လေးတေချာပိုင်အောင်လုပ်ခဲ့ပါလို့ အထက်တန်းပြီးသွားရင်ကျတော့ bio physics chemistry သုံးခုလောက်အရေးကြီးရပေါ့နော်ခုနကအမပြောသလိုပဲ chemistry ကတော့တော်တော်လေး challenge ဖြစ်တဲ့ဥစ္စာ bio ကကျတော့ဒီမှာအကုန်လုံး basic ကနေပြန်သင်ရတော့အရင်တော့မလိုဘူးပေါ့အဓိကလူတာ chemistry လေးပဲ organic chemistry biomedical science တက်မဲ့ကျောင်းသားတွေကဘယ်လိုမျိုးကျောင်းသားတွေဖြစ်တင်တယ်ထင်လဲ အဓိကတော့လေအဲ့လိုစာဖတ်တာကြိုက်ရတောင်းတာပေါ့နော်စာလို့ကြိုက်စာရအများကြီးဖတ်ရတယ်နောက်ပြီးတော့တော်တော်များများမြန်မာနိုင်ငံကထင်တာပေါ့နော်အဲ့လိုမျိုးစေးကြောင်းရောက်နေစာအများကြီးကြက်မယ်စာကြက်နိုင်ရမယ်ထင်ပေမဲ့အဓိကစာအများကြီးကြက်နိုင်တယ်ကွာဒီ concept ကိုမနိုင်ရင်ကကြတော့ဟိုစာကြက်လည်းအမှတ်မများတာမျိုးတွေဖြစ်တယ်အဲ့တော့အဲ့လို concept ကိုနိုင်ပြီးကွာတကယ်ဟိုစာကြည့်စပွဲမှာထိုင်မယ်ဆိုလို့ရှိရင်ဒီ slide တွေကစာအကုန်မှန်သမျှခေါင်းထဲပြစ်ထည့်တဲ့လူမျိုးမဟုတ်ဘဲနဲ့ဒီဟာကဘာလို့ဖြစ်တာလဲဘလို့ဖြစ်နေရလဲအဲ့လိုဟာမျိုးတွေဆက်ဆက်တွေးခေါ်နိုင်ပြီးတော့ပေါ့နော်တကယ်ဟိုဒီကိစ္စမှာစိတ်ဝင်စားပြီးတော့ဟိုဒီဟာကိုအဲ့လိုနိုင်တဲ့ချိန်ပြီးထိုင်ဖတ်နိုင်တဲ့လူတွေမှအဆင်ပြေမယ်လို့ထင်လား ငါအနေနဲ့ဘယ်လိုလဲ ညီမကတော့ကိုဘာစိတ်ဝင်စားလဲဆိုတာအချိန်ပေးပြီးအဲ့လိုလေးလာစေချင်တယ်ကအခုနကကိုပြောသလိုပဲဒီရောက်ပြီးမှစိတ်ဝင်စားဆိုရင်အချိန်နဲ့ကုန်နေပေါ့နော်အဲ့ဒါလေးအဓိကနောက်တစ်ခုကကြတော့ဘယ်မီတာဖြစ်ပေါ့နော်အခုဆိုရင်လည်း medical related fee ဖြစ်တဲ့အတွက်အဲ့လို medical ဘက်လုံးဝစိတ်ဝင်စားမှပဲအဆင်ပြေမှာတာ ဟုတ်ကဲ့ကျေးဇူးပါ ဟုတ်ကျေးဇူးပါ